loading wine ဒါမှမဟုတ် progress လုပ်နေတဲ့ loading wine တွေကျွန်တော်လုပ်ပြပါမယ် Figma နဲ့ animation ပေါ့နော် animation တွေလုပ်ပြပါမယ်ဘယ်မှာတော့ကျွန်တော်တို့အသစ်တစ်ခုယူမယ်ပြီးရင်ကျွန်တော် app လေးတစ်ခုယူပါနော်ပုံမှန်တိုင်းပဲကျွန်တော်ကတော့ phone icon လေးတစ်ခုယူပါနော်ပြီးရင်ကျွန်တော်တို့ellipse လေးဆွဲမယ်ကျွန်တော်တစ်ခါလေးချိန်ဆွဲပါနော်ဒီလောက်လေးလို့ချိန်ဆွဲတော့လောက်လို့ပေါ့ပြီးရင်ကျွန်တော်တို့သူ့ကို set wine လေးဖြစ်အောင်လုပ်လိုက်မယ်ဗျာဒါလေးအထဲကိုဆွဲထည့်မယ်နော်အပြင်မဟုတ်နော်အပြင်မဟုတ်အထဲကိုဆွဲထည့်မယ်ကိုလိုချင်တဲ့အဝိုင်းလေးရရင်ကျွန်တော်ရက်လိုက်မယ် size လေးရရင်ရက်လိုက်မယ်ပြီးရင်ဒီအလုံးလေးကိုဆွဲပြီးတော့သူ့နှစ်ခုဆက်လိုက် okay ပြီးရင်သူ့ကိုကျွန်တော်တို့gradients လေးထည့်မယ် fade တွေက solid တွေက angular ဆိုတဲ့ဥစ္စာလေးကျွန်တော်ထည့်မယ် angular လေးကျွန်တော်ကြိုက်တဲ့အကြောင်းလေးထည့်ပါတော့ကျွန်တော်ကတော့ပြာရောင်လေးထည့်မယ်ပြောင်းလေးထည့်မယ်နော်ပြောင်းလေးထည့်မယ်ကျွန်တော်ပြီးရင်ဒီထိတ်ကကျွန်တော်အလုံးလေးဖြစ်တဲ့အတွက်ဒီထိတ်ကိုကျွန်တော်ဆက်ဝိုင်းလေးတစ်ခုနဲ့ထည့်နည်းနည်းလေးတော့ခက်တယ်ပြတော့1 pixel မပြည့်တဲ့ခါကြောင့်လေကျွန်တော်က 20.5 okay ပြီးရင်တို့ကျွန်တော်ထည့်ထားတဲ့အပြာအောင်လေးပေါ့နော်အပြာအောင်လေးထည့်မယ် okay ဒါဆိုရင်ကျွန်တော်ထိတ်ကအလုံးလေးရပါပြီနော်အလုံးလေးရပါပြီ okay တို့နှစ်ခုကျွန်တော်တို့က group လုပ်မယ် group လုပ်ပြီးရင်သူ့ကို right click နှိပ်ပြီးတော့frame selection ဆိုတဲ့ဥစ္စာလေးလုပ်ထားပြောရင်တော့ frame ပေါ့နော် frame ထဲမှာကျွန်တော် group လေးရှိတယ်ဒါသတိထားမယ်နော် frame ထဲမှာ group လေးရှိမယ်ဒီ frame ဖြစ်ရမယ်ပြီးသွားရင်ကျွန်တော်တို့သူ့ကိုcopy ပွားကြည့်မယ်ခဏနော်ဒါကိုပြီးသွားရင်ကျွန်တော်တို့သူ့ကိုsorry copy ပွားမယ်ဒီ frame လေးကိုကျွန်တော်တို့ sorry copy ပွားမယ်ပေါ့နော်ဒီ frame လေးတော့ frame လေးကိုကျွန်တော် copy ပွားမယ်ပြီးရင်လှည့်တဲ့အချိန်ကျရင်လေဒီ frame တွေကframe ကိုမလှည့်အောင် frame တွေက group ကို select မှတ်ပြီးကျွန်တော်လှည့်ရအောင်နော်ဒီကောင်လေးကိုလည်းအဲ့လိုပဲ select မှတ် group ကို select မှတ်အရေးကြီးပါတယ် group ကိုလှည့်မယ်ပြီးသွားရင်နောက်တစ်ခုကျွန်တော်တို့ copy ထပ်ပွားမယ်သူ့ကိုလည်း group ကိုလှည့်မယ်နော် group နောက်တစ်ခု copy ထပ်ပွားမယ်သူ့ကိုလည်းsorry ဒီကောင် group ဖြစ်နော် frame နော် frame copy ထပ်ပွားမယ်ပြီးသွားရင်သူ့ frame တွေက group ကိုပဲကျွန်တော်လှည့်မယ် okay အဲ့ကြောင့်သူ့အကုန်လုံး select မှတ်ပြီးတော့ component တွေက create multiple component နော် component အများကြီးရှိတယ် multiple component ကျွန်တော် create လုပ်လိုက်မယ်ပြီးသွားရင်ဒီမှာ components ကိုကျွန်တော် combine လုပ်မယ်အဲ့ဒါကျွန်တော်ဒီလို wine လေးရပါတယ်အဲ့တော့မှကျွန်တော်တစ်ခုချင်း prototype မှာသွားချိန်မယ်နော် prototype ကိုသွားမယ် prototype မှာဒီကောင်ချိန်မယ်ဒီမှာ on tab မဟုတ်ပါဘူးဒီမှာပါလဲဆို after delay ခဏဆောင်မယ်ဘာလို့ခဏဆောင်မယ်ဆိုဒီမှာကျွန်တော်တို့က10 millisecond ဆောင်မယ်ပြီးရင် instant မဟုတ်ဘူးเนาะ smart animation ဖြစ်မယ် instant animation က300ပေါ့เนาะဒီမှာကကျွန်တော်10 millisecond 150ဒီမှာ300မဟုတ်ဘဲနဲ့150လောက်ထားကြည့်ပါเนาะဒီပုံစံတိုင်းပဲဒီကောင်လည်းအဲ့လိုပဲဟိုတော့ on time မဟုတ်ဘူး after delay လောက်လဲဆိုတော့10 millisecond smart animation 150ဒီ
ဒီကောင်လဲလို့ပဲဒီဘက်ကိုသွားဒီမှာ after delay ဖြစ်မယ်ဒီမှာ10 millisecond span animation ဖြစ်မယ်เนาะပြီးတော့ဒီ take up ကောင်ကလည်းဟိုးထိပ်ကိုပြန်ပြီးချိန်မယ်เนาะရေးကြည့်တယ်သူက looping ပတ်မှာဆိုတော့လေเนาะအဝိုင်းလေးလဲနေအောင် looping ပတ်မှာဆိုတော့ဟိုးနောက်ဆုံးသွားပြီးတော့နောက်ဆုံးကောင်ကလည်းရှေ့ဆုံးသွားချိန်မယ်10 millisecond 150 okay လုပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ကဒီ component တွေမှာပဲ loading လုပ်မှာပေါ့ဒီ wine တွေကလဲနေမှာအဲ့တော့ကျွန်တော်ပြန်ထည့်ရင်ဘယ်တည်းကထည့်ရမလဲ access ထည့်ရသွားထည့် access တွေကနေကျွန်တော်တို့ဒီကိုယူထည့်လိုက်မယ်ဒီမှာကျွန်တော်တို့သူ့ design မှာsorry စန္ဒရွှေ့လိုက်မယ်ဒီဥစ္စာလေးကျွန်တော် play ကြည့်မယ်လဲလာလို့လဲပါပြီနော် okay ဒါဆိုရင်ကျွန်တော်တို့loading animation လေးပေါ့နော် loading animation ဒီမှာမြန်မယ်နှေးမယ်ကတော့ကျွန်တော်တို့ခုနပြောခဲ့တဲ့ after delay တို့ပြီးရင် smart animation မှာပိုပြီး smooth ဖြစ်ချင်တယ်ဆိုရင်နည်းနည်းမြန်တာတို့နည်းနည်းနှေးချင်တယ်ဆိုရင် smart animation မှာကျွန်တော် millisecond ကိုတိုးတာတော့ကျွန်တော်လုပ်လို့ရတယ်နော်ဒါလေးကတော့ကျွန်တော်တို့smart animation loading smart animation လေးလုပ်တာပါဒီမှာသတိထားမှာကျွန်တော်တို့ layer မှာကျွန်တော်လှည့်ရတယ်နော်layer မှာကျွန်တော်လှည့်ရတယ်လှည့်တဲ့ဥစ္စာတွေကကျွန်တော်တို့က group ကိုလှည့်မယ်နော်ဒီမှာ frame ကိုသွားမလှည့်ပါနဲ့ frame ကိုလှည့်မယ်ဆိုရင်ခုနလိုမျိုးanimation ဖြစ်လာမှာမဟုတ်ပါဘူး frame မလှည့်ရပါဘူးကျွန်တော် group ကိုလှည့်ရမှာပါနော်သက်ဆိုင်ရာ group ကိုလှည့်ရမှာ copy ပွားတာကြတော့ကျွန်တော် frame ကိုပွားရမယ်လှည့်တာကြတော့ group ကိုလှည့်ရမှာအဲ့ဒါဆိုရင်ရပါပြီနော်အားလုံးကျေးဇူးတင်ပါတယ်